လဲဘုံကြီးအကြောင်းအိမ်မက်မက်ပြန်ပြီတဲ့ဘာမက်ပြန်မတယ်လဲခုအိမ်မက်ကမောင်ကြီးတတ်တာမဟုတ်ဘူးပေါ့ထောက်ဖယ်ဆိုတဲ့အကောင်ယူသားမှုမှာပါနေတယ်တဲ့အားနေတော့စိတ်ဆွဲလဲထားပါကွယ်ဆွဆွလန်းလန်းမရှိအောင်ပြောမှာပေါ့ပြောတာပါပဲသားကလည်းဝရမ်းပြည့်ဖြစ်ဖေဖေကလည်းတွေ့ရင်ဖမ်းမယ်တကယ်ကဲမောင်ကြီးအကြောင်းမပြောရဲမဆိုရဲနဲ့ဟိုခတ်တာပါပဲလေအေးမြာမူနဲ့နဲ့ပြက်နေတော့အိမ်မပြန်သေးပဲအကြောင်းသိကျင်တာနဲ့စောင့်ကြည့်ဦးမယ်လို့စိတ်ကူးပြီးခလန်းလန်းကမျောကြည့်နေမိတယ်ဆံငမ်းနဲ့လောက်ရှိတော့အေးမြန်ဖေဥပဒါပြန်လာတာတွေ့ရတယ်အဲ့နောက်တင်တန်လဲကြာရောဒီတနတ်နဲ့ဥပဒါသေးတာပဲတနတ်တန်ကြားကြားချင်းထုံးဖေလဲအေးမြင့်တို့စီပြေးသွားတော့မြင်လိုက်ရတယ်ဒါနဲ့ဘယ်နဲ့အတိတ်ပဲလဲလို့ရပ်ပြီးစဉ်းစားနေတော့အေးမြင့်တို့အေးစီကဖို့ရဖားရနဲ့လူတစ်ယောက်ထွက်ပြေးလာပြီးထောင်ထားတဲ့ဆက်ပင်းစီးပြီးကျွန်တော်ကဖြတ်သွားတယ်အဲ့ဒီကောင်ကဘာထုံးပေါ့ရှစ်သမြာကိုတဲ့ရှစ်စာပုံမကွဲမြတ်မြင့်မို့တော့အပြော့တောင်ဒီမောင်ထင်းနေလေးလူဒီပါလုံးတွေ့ရှုကြည်သာပြုံးဒီတာလဲဆုံးပါစေမမုန်းတာတွေ့အသေးနှလုံးတိုင်ချစ်တလေယုံညာပိုင်းအုံပြိုင်တင်းသာဘောထက်ဝေအဆုံးတိုင်ချင်းမနော်တက်ဝေအသက်ပင်ချွေတော့တေပါစေမပြတ်